ဆရာတော်ဦးစောတိကမာမြိုင်တော်ရရဲ့တရားရှင်ဤလေးတစ်ခုကိုတင်ဆက်လိုက်ပါတယ်ရှင်။အဲ့နေရင်နဲ့ဘလို့တရားရှုကြမလဲဆိုတာလေးကိုနားဆင်ကြည့်ရအောင်နော်။ဤတရားတော်ကိုပူဇော်ခွင့်ပြုပါရဲ့ဆရာတော်ကြီးနဲ့သက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါတယ်ရှင်။အဲ့ရမှာအဲ့ရင်နဲ့ခန္ဓာမှာထိနေတာတွေလှုပ်ရှားနေတာတွေကိုသိနေတယ်အသက်ရှူရင်လှုပ်ရှားနေတယ်နှလုံးခုန်ရင်လှုပ်ရှားနေတယ်အသက်ရှူရင်လှုပ်ရှားနေတာသိဖို့ရလွယ်ပါတယ်အစပိုင်းမှာသာခက်တာပါနောက်ပိုင်းကျတိတ်လွယ်တာပဲဘယ်လောက်ထိအောင်လွယ်လာသလဲဆိုရင်အသက်ရှူတာကြီးကိုပဲကြမ်းတမ်းလွန်းလို့အနှောက်အယှက်ဖြစ်နေတယ်ဒီတက်တိမ်မွေ့တာကိုပြုချင်တာကိုတခါတလေအသက်ကိုတောင်မရှူမိတော့သလိုဖြစ်သွားပြီးငြိမ့်နေတယ်အမတန်တိတာလုံးအားကြီးသွားပြီနော်အသက်ရှူလို့ဝင်လေထွက်လေကြီးမိတာကအတန်ကျဲကြီးလို့ဖြစ်နေရှူရှူနဲ့ဖြစ်နေတာတခါတလေကို့ဖာသာအားထုတ်ရင်ဒီအတန်ကြီးဘယ်ကလာတဲ့တုံးလို့ထင်နေနောက်မှငါအသက်ရှူတဲ့အတန်ပါလားကျဲလိုက်တာလို့သိမှာတတိမထားရင်တော့မသိဘူးနော်တတိထားရင်တော်တော်လေးတိတာပါတယ်အဲ့ဒီလိုပဲအိယာမှာအရင်နဲ့ပဲရသလောက်အသက်ရှူတာလေးကိုတိပြီးတော့နေမယ်ဒီကြားထဲကစိတ်ဆိုတာတော့မနေဘူးအလုတ်ကိစ္စတွေးမှာတွေးရင်လည်းတိပြီးတော့အသာလေးဖြတ်လိုက်ပါနေပါစေတော့တနေ့လုံးတွေးခဲ့ပြီစိတ်ချမ်းချမ်းသာသာလေးနဲ့တရားလေးမှန်ရင်ငြိမ်ငြိမ်ချမ်းချမ်းလေးအိပ်လိုက်ပါအိပ်ပျော်သွားရင်အိပ်မဲ့ဆိုးတွေမမတ်ပါဘူးတော့ကဖြစ်စရာအိမ်မက်တွေမမက်တော့ဘူးငင်းငင်းချမ်းချမ်းလေးအိပ်ရတဲ့အတွက်ကြောင့်နာရီနဲပင်မဲ့ပူပြီးတော့အိပ်ရွားတယ်လေးငါးနာရီလောက်အိပ်လိုက်ရရင်တော်တော်လေးလန်းဆန်းပြီးတော့အားပြန်ပြည့်သွားတယ် factory ကိုအားပြည့်ပြန်သွင်းလိုက်ရတယ်လို့ပါပဲငင်းချမ်းချင်းနဲ့ဘဝကိုအလားဆင်နိုင်ပါစေတပ္ပဣဇာမင်္ဂလာကိုရွှေကာတတိုင်းရပါစေ။ပညာရှင်မြင့်တစ်ထက်မြင့်နိုင်ကြပါစေ။ကျေးဇူးတင်ပါတယ်ရှင်။ကျမတုတ္တပါ။